ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာသတင်းလေးကတော့ချစ်ပရိသတ်ကြီးများအထွတ်တင်းစွာဝတ်ဆင်လာပြီးပုရိသတ်ယောက်ျားလေးကိုဆွဲဆောင်လိုက်တဲ့ဆောင်းရုံဆိုင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တရုတ်ဆောင်ဆောင်းရုံဆိုင်ကတော့အကောင်းဆုံးတရုတ်ဆောင်းပြများနဲ့ကြာရဇာတ်ကောင်တွေမှာအပြီးပြင်းဆုံးတရုတ်ဆောင်းပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခဏအပြေးမှုကိုခိုင်းမာပြေဝရရှိထားတာပဲဖြစ်ပါတယ်။ခုတစ်ခါမှဆိုရင်တရုတ်ဆောင်ဆောင်းရုံဆန်ကတင်းရင်သွားဝစ်ဆင်လာပြီးပုရိသတ်ယောက်ျားတွေကိုအခုလိုပြန်လဲဆွဲဆောင်လိုက်ပါတယ်နော်။တရုတ်ဆောင်ဆောင်းရုံဆန်ကအခြေခံရဖို့ဆိုတာလဲလုပ်ယူလို့မရဘူးနော်။ချစ်တဲ့သူကဘလို့နေနေချစ်တယ်လို့ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမင်းနဲ့ထမင်းခြေသားပေါ်ပြထားတာပဲဖြစ်ပါတယ်ပရိသတ်ကြီးများအတွက်တရုတ်ဆောင်ဆောင်းရုံဆိုင်ရဲ့အလန်းစားပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ